အမေအရင်ကိုယ်တိုင်ကဆုံးပြစ်ခဲ့တဲ့ဒီကလေးရဲ့မျက်နှာကိုကြည့်ကြည့်လိုက်ပါ။နေ့အနေနဲ့ကြာပြီးတော့နောက်မှာဆိုတော့သူမရဲ့ဘဝကဒီလိုမျိုးဖြစ်လာခဲ့ရပါတယ်။ဒီတမှုထူးရှားတဲ့ဆက်လန်းလေးကတော့အမေရိကန်ပြည်ထောင်စုကဆေးဝါးကွန်ဆယ်အမျိုးသမီးငယ်တယောက်ဟေတီနိုင်ငံဆေးဝါးဌာနတစ်ခုမှာစေတနာဝန်ထမ်းဖြစ်တွားရောက်ခဲ့တဲ့2018ခေတ်ပါတယ်။ သူမကဆုံးဖြတ်ထားတဲ့နာမကျန်းကြောင်လေးဝေးခွေးလေးဝေးကိုမကြကနခေါ်လာတက်ပြီးတော့အဲ့ဒီနောက်မှာဆိုတော့သူမမိပါရိရဲ့အကူအညီနဲ့သူတို့လေးဝေးအတွက်အိမ်အသစ်တွေရှာပေးခဲ့ပါတယ်။အဲ့ဒီအချိန်ကလေးကဆေးဝါးလေးဟာဆင်းရဲပြီးတော့ကျမ်းမာရေးမှာကောင်းတဲ့လူဝေးကိုကူညီပေးတဲ့နေရာမှာသူမကိုသူမအနစ်နာခံပေးဖို့စိတ်ကူးရှိခဲ့ပါတယ်။ဒါပေမဲ့ခရီးစဉ်တစ်ခုကသူမရဲ့ဘဝတစ်ခုလုံးကိ
ကျွန်တော်တို့ရဲ့အတွေ့အကြုံတွေကတော့အတော်များများကလည်းလမ်းမအပေါ်ကိုရောက်ခဲ့ကြရပါသေးတယ်။အဲ့ဒီအထဲမှာဆိုတော့မိဘတွေကိုဆုံးရှုံးလိုက်ရတဲ့ကလေးငယ်လေးတွေလည်းပါဝင်ခဲ့ပါသေးတယ်။စင်ရဲ့မွေးတင်မှုဒေါကဝင်ရဲ့ယောဂကတ်ဆိုးကြီးကအဲ့ဒီနိုင်ငံမှာမင်းမူလျာရှိနေခဲ့ပါသေးတယ်။အမျိုးသမီးငယ်လေးကလည်းဒီအချက်ကိုပဲအတိအကျသွန်းလှန်တိုက်ခိုက်ခဲ့ပါသေးတယ်။ တနေ့မှာဆိုတော့အမျိုးသမီးငယ်လေးတယောက်ဟာတုံးလအရွယ်ကလေးလေးတယောက်နဲ့စီခန်းတဲ့ကိုဝင်လာခဲ့ပါသေးတယ်။အရာအလုံးအဆင်ပြေနေနိုင်ပေမဲ့လည်းကလေးကိုတစ်ချက်ကြည့်လိုက်တဲ့အခါမှာတော့ပုံမှန်ကုထုံးတစ်ခုထဲနဲ့သူမကိုထပ်ပြီးတော့မကူညီနိုင်တော့ဘူးဆိုတာသိရှာတိလာခဲ့ရပါသေးတယ်။ကလေးငယ်လေးကအရေးကြီးတဲ့ဆေးဝါးအကူအညီတစ်မျိုးလိုအပ်နေတယ်ဆိုတာမြင်သာလာပါသေးတယ်။ကောင်မလေးငယ်လေ
ဒီနေ့ပြီးအုံနောက်ကြောရုံမှအတွင်းကဖိအားကိုတိုးစီတဲ့ဖြစ်စဉ်ပဲဖြစ်ပါရီဒီယောဂနဲ့မွေးဖွားလာတဲ့ကလေးတွေရဲ့အသက်ရှင်နှုန်းကတော့300ခန့်နှုန်းပဲရှိပြီးဆူလူရာကတော့ကောင်မလေးအနေနဲ့အရေးပေါ်စီကူတာမှုကိုလွမ်းနေပြီပဲဖြစ်ပါရီမျိုးလင့်ထားတဲ့အတိုင်းပဲဆေးဝါးကလည်းကောင်မလေးအတွက်အုံနောက်နဲ့အာယုံကြောပိုင်းဆိုင်ရာခွဲစိတ်မှုကိုစီစဉ်ပေးရန်ချက်ချင်းပဲကြိုးစားပါရီ အကြောင်းရင်းကတော့ပထမဆုံးပြဿနာနဲ့တူမရင်ဆိုင်တွေ့ရှိခဲ့ရပါတယ်။အကြောင်းရင်းကတော့ဒီနိုင်ငံမှာဒီနယ်ပယ်ကျွမ်းကျင်တဲ့ပညာရှင်ကအများစွာမရှိပါဘူး။ဒါအပြင်ထူးရှားနေတဲ့ဒီကလေးငယ်ကိုကူညီပေးနိုင်မယ့်ပါရာဂူရီကလည်းမရှိသလောက်ပဲဖြစ်ပါတယ်။ပို့ဆိုတာတစ်ခုကတော့သူမရဲ့အခြေအနေကိုမျှော်လင့်ချက်မရှိတော့ဘူးလို့ယူဆလျက်ဘယ်သူကမှသူမနဲ့ဆက်နွယ်ပြီးတော့မကူညီပေးရှင်ခဲ
ပါရီနစ်ကီရဲ့ဆလန်ကဒီမှာပဲအဆုံးသတ်သွားနိုင်ပါရီဒါပေမဲ့ဒါဟာအခုမှပဲအစပဲရှိသေးတယ်ဆိုတာကိုတင်းတို့တိထားပြီလို့ကျွန်တော်ခံမှန်မိပါရီယုံကြည်ဖို့ခက်ခဲနိုင်ပေမဲ့ဆေးရွာကတော့ဒီကလေးအပေါ်မှာလက်မလျှော့လိုက်ဖို့ဆုံးဖြတ်ခဲ့ပြီးတော့သူမရဲ့စေယုံတည်ရှိတဲ့မြို့ငယ်လေးကနေဟေတီနိုင်ငံရဲ့မြို့တော်ပိုတိုပရင်ကဆရာဝန်နဲ့တွေ့ဆုံဆွေးနွေးဖို့ကောင်မလေးကိုဒီမကိုရိုင်းပဲခေါ်လာပြီးခဲ့ပါရီ။ရှောက်ရကြတဲ့အထိဆေဝါနဲ့နီကီရိုဟာခွဲစိတ်ဆရာဝန်နဲ့မတွေ့နိုင်သေးပဲစူးစမ်းမှုတွေကြာရှုံးနေတဲ့အဲ့ဒီတပတ်ပြီးရနောက်မှပဲကောင်မလေးကိုဒီမပါရာကူတယောက်နဲ့ပြပေးနိုင်ခဲ့ပြီးနလကြာပြီးရနောက်မှဆိုတော့ပထမဆုံးအချိန်ခွဲစိတ်မှုကစတင်ခဲ့ပါရီ။ကောင်မလေးရဲ့အတွက်အချိန်ဒီကမျက်နှာသာပေးလာတဲ့ပုံပေါ်ပြီးမဲ့နောက်ထပ်ဘာတွေများဆက်ဖြစ်လာမလဲဆိုတာဆေရာကတွေးတော့မတွေးနိုင်ခဲ့ပါဘူး။နလန်ပြန်ထူတဲ့ကာလပြီးဆုံးပြီးရနောက်ဆေးုံဝန်ထမ်းကဆေးရကိုဆက်တွေ့ခဲ့ကြပြီးဘဒူးမှကောင်မလေးစီရောက်မလာကြဘူးလို့ပြောလာခဲ့ပါရီဆေးုံကိုသူမအခေါ်လာပေးခဲ့တဲ့အမျိုးသမီးငယ်လေးကနီကီအမေရင်ပဲဖြစ်ပါရီဒါပေမဲ့အကြောင်းရင်းတချို့ကြောင့်ကောင်မလေးကိုအိမ်ပြန်ခေါ်ဖို့သူမကအလင်းလိုမနေခဲ့ပါဘူးတကယ်တော့ဟိတ်တီနိုင်ငံမှာရုပ်ပိုင်းဆရာအကြီးတန်းမှုနဲ့ပတ်သက်ပြီးတော့အယူသီးမှုအမျိုးမျိုးရှိနေခဲ့ပါရီသူမရဲ့မိခင်ကလည်းသမီးကြောင့်ရှက်နေခဲ့ရပါရီဆေရွာကမိခင်ဖြစ်တဲ့သူကိုစကားတွေအများကြီးပြောပြီးမှပဲကောင်မလေးကိုအိမ်ပြန်ခေါ်ထားဖို့ဖြောင်းပြနိုင်ခဲ့ပါရီဒါအပြင်ဆေရွာဟာသူမကိုလည်းအကူအညီပေးခဲ့ပြီးတော့တပတ်ကိုအချိန်ပေါင်းများစွာနေကြည့်စီသွားလိုက်ခဲ့ပါရီဒီလိုမျိုးနဲ့ပဲအချိန်တစ်ခုထိဖြစ်လာခဲ့ပြီးနလကြပြီးနောက်မှဆိုတော့နီကီရဲ့အမေကဆေရွာကိုစကားမပြောတော့ပါဘူးတပတ်လုံးဆေရွာဟာသူမနဲ့စကားပြောဖို့ကြိုးစားခဲ့ပြီးအစင်မပြေတော့ဘူးဆိုတာကိုသဘောပေါက်သွားတဲ့အခါမှာတော့သူမရဲ့အိမ်ကိုလိုက်တွားခဲ့ပါရီဆက်တလာအရွယ်ကောင်မလေးကိုမိခင်အိမ်မှာမရှိခင်အမိုက်ပုံးချမှာချထားတာကိုမြင်တဲ့အခါမှာတော့သူမဘလောက်အထိလန့်သွားမလဲဆိုတာကိုတွေးကြည့်နိုင်ပါ रे မိခင်ဖြစ်တဲ့သူကကလေးကိုတယောက်တည်းထားပစ်ခဲ့တာဖြစ်ပါ रे တနစ်တတာကလေးငယ်ကကိုအလေးချိန်3ကီလိုဂရမ်မပြည့်ခဲ့ပဲဒီရဲ့တဝက်ကသူ့ရဲ့ဥခွန်ထဲမှာပိတ်မိနေတဲ့အရေးဝေဖြစ်နေခဲ့ပါ रे ဒီနည်းအတိုင်းဆိုရင်တော့ရှေ့ဆက်လို့မရနိုင်ဘူးဆိုတာဆေရာသိခဲ့ရပါ रे
အဲ့ဒီညမှာမိခင်ဖြစ်သူအိမ်ပြန်လာကိုသူမစောင့်နေခဲ့ပြီးတော့မိဘတအုပ်အနေနဲ့လောက်ပိုင်ခွင့်ကိုတရားဝင်လဲလွတ်လိုက်ကသူမကိုမွေးစားခွင့်ပြုဖို့တိုက်တွန်းခဲ့ပါတယ်အမျိုးသမီးကနည်းနည်းလေးတော့တွတ်မတော်ပဲနဲ့တဘောတူခဲ့တာကအော်ဆီယာမှာဖြစ်နိုင်တော့ဘူးလို့ထင်ပါတယ် နီကီလေးကသူမရဲ့ဘဝပထမဆုံးမွေးနေ့ကိုမြင်ရတဲ့အထိအသက်မရှင်နိုင်မှာကိုဆရာဝန်တွေကစိုးရင်ခဲ့ကြပါတယ်အခုတော့သူမရဲ့တရားဝင်တမီးဖြစ်နေပြီဖြစ်တဲ့တမီးငယ်ကိုကယ်တင်ပေးဖို့စူးစမ်းရင်းနဲ့ဆေးဝါးကလည်းဖုန်းကိုကောက်ကင်လိုက်ကအမေရိကန်ပြည်ထောင်စုကဆရာဝန်တွေကိုစပြီးတော့ဆက်သွယ်ခဲ့ပါတယ်တနေ့လုံးလုံးဖုန်းတွေကိုဆက်ပြီးရတော့ကလေးငယ်ရဲ့အခြေအနေကိုကူညီဖို့ဟိတ်တီ
ော့ဆေရာကကောင်မာလေးနဲ့အတူဟိတ်တီကနေပြန်လာခဲ့ပါတယ်။အမေရိကန်ပြန်ရောက်တဲ့အခါမှာတော့ကလေးငယ်ကနောက်ထပ်ခွဲစိတ်မှုတစ်ခုကိုထပ်ပြီးတော့ခံယူခဲ့ရပါတယ်။ဒီခွဲစိတ်မှုအောင်မြင်ပြီးတော့သူမရဲ့ဥခေါင်းအရွယ်အစားဟာ5စင်တီမီတာတိုးသွားခဲ့ပါတယ်။နီကီကလည်းသူမရဲ့မိသားစုအသစ်နဲ့ဘဝအသစ်တစ်ခုကိုစတင်ခဲ့ပါတယ်။ဒီကနေ့မှဆိုတော့နီကီဟာအမေရိကန်အရှေ့တောင်ပိုင်းလူဝီစီယာနာမှာဆေဝါနဲ့သူမရဲ့ချစ်သူနဲ့အတူနေထိုင်နေခဲ့ပါတယ်။ကောင်မလေးကိုအဆက်မပြတ်ဆေဝါစောင့်ချက်မှုရှိပြီးတော့အရင်ကထက်ပိုတန်မာလာရကလည်းအတိအချာပဲဖြစ်ပါတယ်။သူမကကြီးပြင်းလာပြီးတော့သူမပတ်ဝန်းကျင်ကကဘာကြီးကိုလေ့လာနေလျာတခြားကလေးဝင်နဲ့ကစားကအမီကိုလည်းအမြဲအံ့ဩအောင်လုပ်နေတတ်ပါတယ်။ဒါအပြင်ကောင်မလေးကသူမရဲ့ခက်ခဲကြမ်းတမ်းတဲ့ဘဝအခီးအစကိုတော့မမတ်မိတော့ပါဘူး။သူမဘေးမှာတစ်ချိန်လုံးချစ်သက်ပြီးတော့ကျင်နာတတ်တဲ့မိခင်ရှိနေတာကိုဒါသူမပျော်ရွှင်နေခဲ့ပါတယ်။ဒီဆက်လန်းလေးကတော့ကလေးလေးမွေးလိုက်ရုံနဲ့အမျိုးသမီးတယောက်မိခင်အစ်စ်ဖြစ်မလာနိုင်ဘူးဆိုတာကိုတက်တည်ပြနေတာပဲဖြစ်ပါတယ်။မိခင်အစ်စ်တယောက်ဆိုတာကတာသမီးကိုခ ्यु ဆိုင်ပြီးပညာပေးပြီးတော့ချစ်ပေးတဲ့အမျိုးသမီးမျိုးပဲဖြစ်ပါတယ်။မိခင်တယောက်ဖြစ်ခြင်းဟာခံစားချက်တစ်ခုစစ်မှန်တဲ့လောက်ရက်တစ်ခုဖြစ်ပါတယ်။ပရိသတ်ကြီးဝေးဒီကနေ့အတွက်ဆက်လန်းကဒီလောက်ပဲဖြစ်ပါတယ်။ကလေးကိုမွေးစားဖို့ဆေဝါရဲ့ဆုံးဖြတ်ချက်အပေါ်မှာတင့်အနေနဲ့ဘယ်လိုမျိုးထင်မြင်မိပါသလဲ။တင့်ရမင်းကို comment ထဲမှာဝင်ရောက်ရေးပေးသွားကြပါဦးနော်။ကြည့်ရှုပေးကြပါပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါခင်ဗျာ။